Mingla ba shin Edulistic English မှာပြန်လည်ကြိုဆိုလိုက်ပါတယ်။ကျမတို့အခုလေ့လာမှာကတော့ common reductions တွေပေါ့နော်။ reduction ဆိုတာကတော့ဒါစကားပြောတဲ့အခါမှာ natural ဖြစ်အောင်လို့လုပ်လို့ရှိတဲ့လေသံအလျှော့ဖော့လေးတွေပေါ့။ဥပမာ I don't know ငါမသိဘူး I don't know okay ဒီလိုပြောမယ့်အစား I don't know I don't know လူမျိုးမြင်းမြန်းနဲ့လေသံကိုဖော့ပြီးလျှော့ပြီးတော့ပြောတဲ့ပုံစံလေးပေါ့။ Okay don't know လို့တလုံးချင်းစီပြောမယ့်အစား don't know okay လူမျိုးလျှော့ဖော့ပြီးတော့ပြောတာပေါ့ okay ဒါကို reduction လို့ခေါ်ပါတယ် contraction လို့လည်းခေါ်ပါတယ် okay ကျမတို့မြန်မာမှာလည်းreduction contraction တွေရှိပါတယ်ဥပမာသမင်းစားပြီးပြီလားဒီလိုမျိုးပြောမယ့်အစားသမင်းစားပြီးပလားသွားပြီးပလား okayပြီးပြီလားကိုပြီးပလား okay ဒီလိုပြောလေးရှိတာပေါ့နော်ဒီလိုပဲ English မှာလည်း reduction တွေရှိပါတယ်ကျမတို့အခုလေ့လာမှာကတော့အသုံးများတဲ့အပြောများတဲ့ reduction တွေပေါ့နော်ဒီ reduction တွေကိုသိထားတော့မှဒီ native speaker တွေနဲ့ပြောတဲ့အခါမှာပို့ပြီးတော့နားလည်လွယ်တာပေါ့နော် listening အတွက်လည်းကောင်းတယ်ကိုယ်တိုင်စကားပြောတဲ့အခါမှာလည်းဒီ reduction တွေကိုလေ့ကျင့်ထားလို့ရှိရင် natural ဖြစ်တာပေါ့ okay ကျမတို့တငယ်ချင်းတွေကိုနှုတ်ဆက်တဲ့အခါမှာWhat's up? What's up? ဒီလိုပြောလို့ရှိရ right? What's up? ဒီလိုမျိုးခွဲပြီးတော့ပြောလို့မရှိဘူး right? What's up? မင်းဘာဖြစ်နေရလဲဆိုရင် What's up with you? What's her ဆိုလို့ရှိရင်လေ What's her? Okay ဒီလိုမျိုးရှော့ပြီးတော့ပြောလို့ရှိတယ် What's her? What's her name? What's her name? ယောက်ျားလေး What's his ဆိုလို့ရှိရင်လေwhat's his ဒီလိုမျိုးပြောလို့ရှိတယ် okay what's his name ငါ့ကိုပေးပါဆိုလို့ရှိရင် give me right ဒါကိုမြန်မြန်နဲ့ natural ဖြစ်အောင်ပြောတဲ့အခါမှာ give me your phone number တခုခုကိုငါလုပ်ပြရစီလို့ပြောချင်ရင် let me right ဒါကိုမြန်ပြောတဲ့အခါမှာ let me help you could have ဆိုလို့ရှိရင် coulda ဥပမာ you could have waited for me ဒီလိုပြောမယ့်အစား you could have waited for me should have ဆိုလို့ရှိရင် shoulda okay ဒီလိုမျိုးဖော့လေးပြောလေးရှိတယ် okay he should have apologized ဒီလိုပြောမယ့်အစား he should have apologized okay reduction သုံးပြီးတော့ပြောတာပို့ပြီးတော့ natural ဖြစ်တယ် right would have ဆိုလို့ရှိရင် woulda ဥပမာ I would have called you but I lost my phone would have, could have, should have ရဲ့အသုံးနှုန်းတွေကိုသေချာသိချင်တယ်ဆိုလို့ရှိရင်ကျမရဲ့ဒီဗီဒီယိုလေးကိုသွားကြည့်လို့ရပါတယ် description မှာ link ထည့်ပေးထားပါမယ် okay might have ဆိုလို့ရှိရင် mighta I might have gone with you အလားတူပဲ must have ဆိုလို့ရှိရင် muster ဒီလိုပေါ့လေးပြောလို့ရှိရပါ okay muster ဥပမာ I must have dialed the wrong number ကျွန်မဖုန်းနံပါတ်များမှားနေပြီလားမသိဘူး okay ဒါကိုမြန်ပြောမယ်ဆိုရင် I must have dialed the wrong number going to ဆိုလို့ရှိရင် gonna နဲ့ပြောလို့ရှိတယ် right gonna I'm going to be late လို့ပြောမယ်အစား I'm gonna be late okay going to ကဒါတော်တော်လေးကိုအသုံးနည်းပါတယ် okay gonna နဲ့ပဲစကားပြောတဲ့အခါမှာသုံးလေးရှိတယ် I'm gonna be late got to ဆိုလို့ရှိရင် gotta okay I gotta go ငါသွားမှဖြစ်တော့မယ် I gotta go gotta ရဲ့အသုံးနှုန်းကိုအသေးစိတ်လေ့လာခြင်းတဲ့သူတွေအတွက်လည်းဒီဗီဒီယိုရဲ့ link ကို description မှာထည့်ပေးထားပါမယ် okay have to ဆိုလို့ရှိရင်လည်းပေါ့လေး have to you have to call him he she it ဆိုလို့ရှိရင် has to right ဒါကိုပေါ့လေးပြောမယ်ဆိုရင် has toဥပမာ
He has to talk to you. He has to talk to you. Ought to solution oughta. Oughta. ဥပမာ he ought to be here by now. သူဒီကိုရောက်တင်နေပြီ He ought to be here by now. Ought to က should နဲ့အတူတူပဲ okay တခုခုဖြစ်တင်ပြီလုပ်တင်ပြီဆိုတာကို should လို့ပဲ ought to နဲ့သုံးလို့ရတယ် okay want to ဆိုလို့ရှိရင် wanna I wanna see you. I wanna see you. He, she, it ဆိုလို့ရှိရင် want to ပြောလို့မရတော့ right grammar အရ wants to. Okay, wants to. အဲ့တော့ဒါကိုမြန်လေးပြောမယ်ဆိုရင် wants to. He wants to see you. She wants to see you. Don't you ဆိုလို့ရှိရင် don't ya. စကားပြောတဲ့အခါမှာဒီလိုဖြစ်သွားတတ်တယ် Okay, ဥပမာ don't you want to call him? Don't you want to call him? Mom's gonna get ya. Get you ဆိုလို့ရှိရင် get ya. ဒီလိုဖြစ်သွားတတ်တယ် Okay, Mom's gonna get ya. Get ya က get your လေ get ya လို့အတန်ထွက်လေးရှိတယ် Okay, get ya. ဥပမာ get your coat. It's cold outside. Get your coat. It's cold outside. Gotcha. Maybe. Gotcha. So get you ကို getcha လို့ပြောသလိုပဲ got you ကိုလည်း gotcha. Okay ဒီလိုပြောလေးရှိတယ် gotcha. ဒါကတော့ငါမင်းကိုမိပြီသို့မဟုတ်ငါမင်းကိုနားလဲတယ် Okay မင်းပြောတာငါနားလဲတယ်ဒီသဘောနဲ့ပြောတာမျိုးဖြစ်တယ် Okay တကယ်တော့ I got you. Okay I gotcha. ဒီလိုမျိုးပြောတာပေါ့နော်ဒါပေမဲ့ I ကိုစကားပြောတဲ့အခါမှာ I ကိုဖြုတ်ပြီးတော့ပြောလေးရှိတယ် Okay gotcha. How'd you know? How do you know လို့ပြောမယ့်အစား how'd you know? How do you က how'd you လို့ဖြစ်သွားတတ်တယ် Okay do you က you လိုမျိုးဖြစ်သွားတတ်တယ် Okay သို့မဟုတ် how do you Okay how do you know? How'd you know? အဲ့တော့ဆောကပြောခဲ့တဲ့အတိုင်း do you ကမြန်ပြောတဲ့အခါမှာ you သို့မဟုတ် dear ဒီလိုဖြစ်သွားတတ်တယ် Okay do you want coffee? Do you want coffee? Do you want coffee? Do you want coffee? What are you ဆိုလို့ရှိရင်မြန်ပြောတဲ့အခါမှာ what are you? What are you doing? မင်းဘာလုပ်နေရလဲ What are you doing? What are you လို့ပဲ What do you လို့ပြောလို့ရှိရင်လည်း What are you? Okay ဒီလိုပဲအတန်ထွက်လေးရှိရယ်မြန်ပြောတဲ့အခါမှာဒီ reduction ကစင်တယ်လို့ပြောလို့ရတာပေါ့နော် What are you? Okay what do you think? Okay မင်းဘယ်လိုထင်လဲဘယ်လိုမြင်လဲဒီလိုပြောမယ်ဆိုလို့ရှိရင် What do you think? Did you call me? Did you ကမြန်ပြောတဲ့အခါမှာ you ဒီလိုဖြစ်သွားတတ်တယ် Okay Did you call me? Did you က you ဒီလိုဖြစ်သွားတဲ့အတွက်ကြောင့် what you လို့ပြောတဲ့အခါမှာ whatcha ဒီလိုဖြစ်သွားတာပေါ့နော်မင်းဘာပြောလိုက်တာလဲဆိုရင် what you say အလားတူပဲ when did you ဆိုလို့ရှိရင် when you sleep last night where'd you find my purse where'd you find my purse who'd you go with who'd you go with would you ဆိုလို့ရှိရင်reduction သုံးတဲ့အခါမှာ would you help me I want you to listen ငါမင်းကိုနားထောင်စေချင်တယ် Okay want you လို့ပြောမယ့်အစား I want you to listen Okay ဒီလိုပြောမယ့်အစား want you to listen kind of ဆိုလို့ရှိရင် kinda I kinda like it ငါနည်းနည်းတော့ကြိုက်တယ် I kinda like it
So kind of လို့ပဲဟိုနည်းနည်းတော့ဘာဖြစ်တယ်ညာဖြစ်တယ်ပေါ့နော်ဒီလိုပြောတဲ့အခါမှာ sort of ကိုသုံးလို့ရပါတယ်သူ့ရဲ့ contraction ဒီ reduction ကတော့ sorta I sorta like him lots of ကို reduction သုံးတဲ့အခါမှာ lots of he has lots of money lots of ကိုသုံးမဲ့အစား a lot of okay အများကြီးလို့ပြောတဲ့အခါမှာ a lot of ကိုလည်းသုံးလို့ရတယ် a lot of ရဲ့ reduction က lotta he has a lot of money နောက်တစ်ခုက outer ဒါကတော့ out of ရဲ့ reduction ပေါ့နော် contraction ပေါ့ဥပမာ get out of here ဒါကတော့ကိုဒေါသထွက်ပြီးတော့ဒီကနေထွက်သွားစမ်းမှာဒီလိုပြောတဲ့သဘောလဲတက်ရောက်တယ်လို့ကိုလိုတယောက်ကလာစနောက်နေတဲ့အခါမြောက်ပင့်ပြောတဲ့အခါ get out of here သွားစမ်းမှာ okay ဒီလိုမျိုးပြန်ပြီးတော့ casually ပေါ့နော်ပြန်ပြောတဲ့သဘောလဲတက်ရောက်ပါတယ် okay get out of here the bus stop is right in front of my house front of လို့ပြောမယ်စာပေါ့လေ front of ဒီလိုမျိုးလေးပဲဟို reduction သုံးပြီးတော့ပြောလေးရှိတယ်များသောအားဖြင့် okay the bus stop is right in front of my house ကျမရဲ့အိမ်ရှိမှာပဲ bus ကားမှတ်တိုင်ရှိပါတယ် okay ကျမတို့ခုလေ့လာခဲ့တဲ့ reduction တွေကဒါအကုန်တော့မဟုတ်သေးဘူးပေါ့နော်ဒါများသောအားဖြင့်ကြားနေကြပြောနေကြ reduction တွေပေါ့ okay ဒီ reduction တွေကိုစလုံးပေါင်းတဲ့အခါမှာတယောက်နဲ့တယောက်နဲ့ကွာခြားခြင်းကွာခြားပါလိမ့်မယ် okay ဘာဖြစ်လို့လဲဆိုတော့ဒါကစလုံးပေါင်းအမှန်မဟုတ်ဘူးအတန်ထွက်ပေါ်မူတည်ပြီးတော့ပေါင်းသွားတာဖြစ်တယ်ဒါကြောင့်စာရေးတဲ့အခါမှာလည်းဒီ reduction ဆော့ဆော့ပြောခဲ့တဲ့ spelling တွေကိုတော့သုံးနေမရှိပါဘူး okay များသောအားဖြင့်ပေါ့reduction တွေသိထားဖို့ကအရေးကြီးပါတယ်ဒါမှကျမတို့ native speaker တွေနဲ့စကားပြောတဲ့အခါမှာသူတို့ပြောတာကိုဒါကိုပိုနားလည်လွယ်တာပေါ့နော် listening လည်းပိုကောင်းတာပေါ့ okay ကိုစကားပြောတဲ့အခါမှာလည်း natural ဖြစ်အောင်လို့ဒီ reduction တွေကိုလေ့ကျင့်ထားသင့်ပါတယ် okay အားလုံးအဆင်ပြေမယ်လို့မျှော်လင့်ပါတယ်ကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင် If you like this lesson, give it a thumbs up, follow Edulistic on Facebook and subscribe to our channel on YouTube to get the latest lessons. Thank you and happy learning. I'll see you in the next lesson.